ရှိဦးစွာတမန်ကျမ်းတော်နေမှာအတူတော်မှကြီးမှာလာရောက်၍အတူတကွာမေတ္တာဟာရဖက်ဘုရားခင်ရဲ့နှုတ်ကပတ်တော်ကိုရုဆိုရတဲ့အခွင့်ကိုပြင်ဆင်ပေးတော်ဖျားခင်ကိုယေရှုတော်ချီးမွမ်းပါတယ်လေးစားအားပါတော့တပါပင်းဤတကွာဘုရားခင်ရဲ့အမှုတော်ဆောင်တော်ဆရာဆရာမများ လာရောက်ကြည့်ရှုနားထောင်ကြတော့ဓမ္မမိတ်ဆွေအပေါင်းတို့ဂျေဇူးတော်မြန်မာနေ့ချင်းအတင်းတော်ကိုစားကျမနော်စီလဘဲချီတို့ရဲ့အခွဲ့နေ့ကနေဂါရဝပြုပါတယ်ရှင်အခုကျမတို့ရုဆိုရမယ့်နှုတ်ကပတ်တော်ကတော့29ခုမြောက်သောစာလံအပိုင်းငယ်တိမ ဆယ်လေးဖြစ်ပါတယ်ရှင်။နသကုနကုမြောသောစာလံပိုင်းငယ်တိမဆယ်လေးအပိုင်းငယ်တိထာဝရပြာသည်ငါ၏အလင်းငါကိုကယ်တင်သောအရှင်ဖြစ်တော်မူ၏ငါ၏အဘယ်သူကိုကြောက်ရအံ့သည်ထာဝရပြာသည်ငါ၏ တက်ကိုလိုရာဖြစ်တော်မူ၏ငါသည်အဘယ်သူကိုကြောက်လန့်ရမည်အပိုင်းငယ်နှင့်ငါကိုအညိုထားသောယန္တုလူဆိုးတို့သည်ငါအသားကိုကိုက်စားမည်ဟုလာကြတော်အခါခြေတမ်းပြီး၍လဲကြ၏ပိုင်းငယ်လုံးငါထဲ၌တတ်ဆတ်ကြတော်လေ ငါမလုံးမကြောက်တာစိတ်ရှိ၍လာကြတော်လေထိုအမှုတွင်ပင်တည်ခြင်းသောစိတ်ရှိလိမ့်မည်ပိုင်ငယ်လေးထာဝရ၌တည်တည်ခြင်းအတေတော်ကိုဖူးညီ၍ဘေးမှန်သောနိုင်ဝိရောရှင်အလိုငါထာဝရ၌အိမ်တော်မှာတသက်လုံးမြာမီကြောင့်တည်ခုသောအခွင့်ကို ထာဝရပြန်၌ငါဆုတောင်းပြီးထိုအခွင့်ကိုရှာရအောင်မည်ပိုင်ငယ်ကအကြောင်းမူကားတေးရမြေရောက်သည့်ကာလတဲတော်တွင်ငါကိုဝယ်ကားတော်မူမည်ပေးမှန်တော်တွင်၌ငါကိုဝယ်ကားတော်မူမည် เจ้าบอกมาเลยงาโกติดท้ารอมุมีอภัยเนี่ยชอบอย่าคู่ไปงาปะเลนน่ะชื่อดอกยันดูโดอีอปอโดงาอีกูก้าวโกชี้หยอดรอมุมีโทเจ้าเป็นมันดอมมาตะโกมองชินิตะกว่าหิปุซอบามีตะชินซอบามีทาวราดาโกทอมนาชินซอบามี အပိုင်ငယ်ခုနှစ်အိုးထာဝရဖျားအကျွန်ုပ်ဟောဟိတော်အတန်ကိုနားထောင်တော်မူပါအကျွန်ုပ်ကိုတနာ၍ထူးတော်မူပါအပိုင်ငယ်ရှစ်ငါဤမျက်နှာကိုရှာကြတော်မူသောမိတ္တကိုရှေ့တော်၌အကျွန်ုပ်သည်တတိပြုလျက် โอ้ทารพยาโกรอีเมนนาโกชาบามีปายเนโกอจโนโกเมนนาเวรอมูบาเนอเมตถ่วยฤโกรออิจุงโกเปรอมูบาเนอจโนโกเกเลนอมุโดพยาโกรอดิอจโนโกมาซารอมูกุลิจิฤอจโนโกสุเมตอมูบาเน အပိုင်းငယ်စေကိုမိသားတို့သည်အကျွန်ုပ်ကိုစွန့်တော်လဲထာဝရပြားသည်အကျွန်ုပ်ကိုချီယူတော်မူသည်အပိုင်းငယ်စတိအိုးထာဝရပြားကိုတော်ဤလမ်းကိုအကျွန်ုပ်အားပြတ်သွင်းတော်မူပါအကျွန်ုပ်သည်ရန်သူတို့ကြောင့်ဖြောက်ဖြောက်လွှဲနေ၌အကျွန်ုပ်ကိုဝတ်ဆောင်တော်မူပါ ပိုင်းငယ်စနစ်မမှန်သောသက်တည်ကိုခံသောသူတို့နှင့်ညှင်းဆဲခြင်းက
जिन स्वादे शुद्धो दुरोदि अजनो पहनाए ठाजा दुचिरे यं दुरोदो अजनो गो अनानो मुवाने अपांगे सतो अकेसिसे अदशिनो दुरोदियाने थावरा प्यायी जेसुओ गो नाटे निमिहु योमा स्वेलचिं शिरि अपांगे सले थावरा प्यागो म्योदिलो आदिवे येइलो सेगलोशिलो थावरा प्यागो म्योदिले निलो जाना तो तू यौसी जाए तो जाती कांची पिवासी